အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မြောက်ပြီးမဲ့သင်ခန်းစာတော့ Photoshop မှာကျွန်တော် font design ရှင်းနည်းလေးကိုမြောက်ပြီးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ Photoshop လေးကိုဖွင့်တာပေါ့နော်မိမိတို့ရဲ့ကျန်နေတဲ့ version CS3 CS5 CS6 ပေါ့နော် CC ကျန်နေတဲ့ရာဖွင့်ထားလို့ရပါတယ်ဟုတ်ပြီဒါကတော့ကျွန်တော်တို့စတင်လေ့လာတဲ့သူတွေဖြစ်ပါတယ်ကျွန်တော်လည်းဒါ font design ကိုမကြာခဏလာမင်းနေကြလို့ပါဟုတ်ပြီအဲ့တော့ကျွန်တော်တို့ file ကနေကျွန်တော်တို့ new ပေါ့နော်စာရွက်လေးတော့ယူလိုက်မယ်ဒီစာရွက်မှာစာရေးမှာဖြစ်တဲ့အတွက်ကြောင့်မို့ဟုတ်ပြီ A4 လေးယူလိုက်မယ်download ကြလာတယ်ဒါတော့သူ့ရဲ့ပုံသေးပေါ့နော်အဲ့တော့ဒါလေးကိုကျွန်တော်တို့က change ကြည့်လိုက်မယ် image တွေက image rotation ကနေပြီးတော့ကျွန်တော်တို့ဒီမှာ change လို့ရနော်အလျားလိုက် change လိုက်မယ်ဟုတ်ပြီအဲ့တော့ဒီပုံမှာကျွန်တော်တို့စာရေးမယ်ဆိုတော့ဘာတူကိုကင်မလဲဆို type 2ဖြစ်ပါတယ်ဒီ T လေးကိုနှိပ်လိုက်ပါနှိပ်တဲ့အခါမှာကျွန်တော်တို့ဒီမှာ right click နှိပ်လိုက်ရင်တော့သူတို့ရဲ့ horizontal vertical ဆိုပြီးတော့အစအသားရှိရပါတော့အဲ့တော့ကျွန်တော်တို့ဒီအပေါ်ဆုံးဟာလေးကိုပဲ click လေးရွေးပြီးတော့စာရေးပေါ့အခုရေးမဲ့စာကကျွန်တော်တို့တီကိုရွေးလိုက်တာနဲ့အခုရေးမဲ့ font size တွေသူတို့ရဲ့ alignment တွေပြီးတော့ color တွေကိုဒီမှာပြရနော်အဲ့တော့အခုရေးမှာ W53 ပြီးတော့သူရဲ့ font size က60ပေါ့နော်ဟုတ်ပြီဒီမှာ alignment ကဒီ left ဘက်ကနေစပြီးတော့ထွက်မယ်ပေါ့အခါလေးအခါတလေမှာကျွန်တော်တို့အလဲကောင်းရွေးထားလိုက်မယ်ဆိုရင်အလဲကောင်းနေစပြီးတော့ထွက်သွားလိမ့်မယ်စာလေးတွေက color ကြတော့လေဒီအမဲရောင်လေးပေါ့နော်ဒါကတော့နှိပ်ပြီးတော့ကျန်းရတဲ့အရာကိုရွေးပြီးတော့ရိုက်လို့ရတယ် Photoshop မှာဒီနေရာမှာအဖြူလေးထားလိုက်ရင်ကိုကစာရေးရင်ဒီမှာလည်းအဖြူဒီမှာလည်းအဖြူဆိုစာတွေမတွေ့ရအောင်เนาะဒီဟာလေးလည်းရှိတတ်တယ်ဟုတ်ပြီလောဆယ်အတိုင်းလေးပဲရေးလိုက်မယ်ကာစာလေးချလိုက်ပါပြီးရင်ကျွန်တော်တို့ကျန်းနေတဲ့စာလေးကိုရေးလိုက်ပါဟုတ်ပြီပြီးရင်ကျွန်တော်အမှန်လေးချစ်လိုက်မယ်ဒါလေးကိုကျွန်တော်တို့ကသေးနေတော့နည်းနည်းကြီးကျင်တယ်ပေါ့ကြီးကျင် control T လေးနှိပ်လိုက်ပါနှိပ်ပြီးရင် share ရဲ့ order လေးရဖြစ်ပြီးတော့ကျွန်တော်တို့မှာဆွဲကြည့်လို့ရပါတယ်ပြီးရင်ဒါလေးကိုဒီမှာနားလေးပို့ထားလိုက်ဟုတ်ပြီအဲ့တော့ font design လေးတွေကိုစပြီး change ကြည့်မယ် change တဲ့အခါမှာတော့ကျွန်တော်တို့ဒီမှာဘယ်လို change ပါတော့ဥပမာကျွန်တော်ဒါလေးကို cursor လေးချပြီးတော့ select ဆွဲလိုက်မယ်ပြီးရင်ကျွန်တော်ရေးထား W53 ဟုတ်ပြီဒီပုံစံမကြိုက်ဘူးတခြားပုံစံ W62 ထားမယ်ဒါဆို62ပုံစံထွက်လာတယ်ပြီးအမှန်လေးချစ်လိုက်ဒီတိုင်းလေးရတယ်နောက်တစ်ခါအမြန်ချင်းကျင်တော့ကျွန်တော်ဒါလေးမှာကာစာလေးချပြီးတော့ကျွန်တော် keyboard ကများလေးရှိတယ်အပေါ်များအောင်များပေါ့နော်အဲ့တော့အပေါ်များဆိုရင်ဖောင့်ရဲ့အပေါ်တွေကိုရောက်ပြီးတော့ချိန်သွားလိမ့်မယ်နော်ဒီမှာကြည့်ပါကိုကြိုက်နေတဲ့ design လေးရောက်ရင်ကိုရက်ထားလို့ရတာဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ကဒီမှာ W51 ဖြစ်ပါတယ်ကာစာလေးတော့နားလေးချထားဖို့လိုရနော်ဟုတ်ပြီအဲ့တော့ကာစာလေးချပြီးတော့ keyboard ကများလေးခုရှိတဲ့အခါမှာအထက်များ arrow ရဲ့ down arrow ရဲ့ပေါ့နော်အဲ့ဒါကစားမှာဖြစ်ပါတယ်အဲ့ဆိုရင်အပေါ်ရောက်ပြီးတော့ down ဆိုရင်အောက်ကိုချိန်သွားမှာဖြစ်ပါတယ်ဟုတ်ပြီတိုင်းလေးပဲထားလိုက်မယ်ပြီးရင်ဒီမှာမူတူးလေးကင်ပြီးတော့ဒါလေးကိုကြီးလိုက်မယ် control D နှိပ်မယ် shape order ခံနှိပ်ရင်ကျွန်တော်တို့ဒီမှာဘေးပညာလိုက်ကြီးပြီးတော့ shape ပဲခံမယ်ဆိုရင်ဒီဘက်ကိုကျွန်တော်ကြီးလာမှာဖြစ်ပါတယ်ပြီးအမှန်လေးချစ်လိုက်ပေါ့နောက်တော့ကျွန်တော်စာရေးမယ်ကာစာလေးစာရေးမယ်ကျွန်တော်ဟုတ်ပြီတီလေးကိုကန်လိုက်မယ်ကျွန်တော်အင်္ဂလိပ်စာရေးမှာဖြစ်တဲ့အတွက်ကြောင့်မို့ဒီမှာကာစာလေးတစ်ချက်ချလိုက်မယ်ချတဲ့အခါမှာအခုရေးမှာတော့အင်္ဂလိပ်စာဖြစ်တဲ့အတွက်ကြောင့်မို့ရေးလိုက်တဲ့အခါမှာဒါမြန်မာတွေပဲထွက်နေမယ်နော်ဟုတ်ပြီအဲ့တော့ဒီမှာ font လေးကိုကျွန်တော်ချိန်လိုက်မယ်အင်္ဂလိပ် font တစ်ခုကိုချိန်လိုက်ပါဟုတ်ပြီချိန်ပြီးသွားရင်ချိန်ပြီးရင်ဒါစာရေးလို့ရပြီပြီးအမှန်လေးချစ်လိုက်ပါဟုတ်ပြီ size လေးနည်းနည်းကြီးလိုက်မယ်ထင်ရှားသွားအောင်လို့ဖြစ်ပါတယ်ဟုတ်ပြီအဲ့တော့ဒါလေးကိုလည်းဘယ်လိုချိန်မလဲဆိုရင် T လေးကင်လိုက်မယ်ကာစာလေးနားလေးချထားမယ် select လေးပြီးအောင်ဖြစ်ပါတယ်ပြီးကျွန်တော်များအပေါ်ချိန်ရင်အပေါ်များလေးနှိပ်လိုက်ပါတော့မှာဖောင်လေးတွေလိုက်ချိန်သွားပြီဟုတ်ပြီဒါအောင်နားလည်မယ်ထင်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ကအမြန်ချိန်တာပေါ့ကြည်တာ ကို
ကိုကြိုက်တဲ့ဖောင်းရောက်ရင်တော့ဒါရက်ထားလို့ရတော့အဲ့လိုမှမဟုတ်ဘူးကျွန်တော်တို့ကဒီဖောင်းတွေကိုကြည့်ပြီးချိန်မယ်ဆိုရင်ဒါ select လေးပေးလိုက်ပေါ့ပြီးရင်ကိုယ့်ရဲ့ set ထဲမှာရှိတဲ့ဖောင်းတွေကိုဘယ်ဖောင်းကိုယူပြီးသုံးမလဲပေါ့နော်ရွေးပြီးတော့ဒါချိန်လို့ရတယ်ဥပမာကျွန်တော်ဒီဖောင်းလေးကိုသုံးမယ်ဆိုဒါလေးကို click ပေးလိုက်တာနဲ့ဒါ auto ချိန်ပြီးသားဖြစ်တယ်ပြီးရင်အမှန်လေးချိန်လိုက်ပါဟုတ်ပြီနော်โอเคဒါဆိုရင် Photoshop မှာဖောင်း design ချိန်နည်းလေးကိုနားလည်မှတင်ပါတယ်နောက်ထပ်သင်ခန်းစာများကိုလေ့လာနိုင်တဲ့အတွက်ကျွန်တော်ရဲ့အောင်ကူမနာ channel လေးကို subscribe နေထားပေးဖို့တောင်းဆိုအပ်ပါတယ်